อ๋อလေကားတွေကတော့ဒီမှာမြင်တွေ့ရတဲ့အတိုင်းပဲပေါ့เนาะလုံးဝမဆောက်ပါတယ်။အာတော်တော်လေးတတိထားပြီးတော့ဆင်းရမယ်ပေါ့เนาะ။ဟွိအမပင်နေ။အခုကိုသူရရောက်နေတဲ့နေရာကတော့တောင်တစ်ခုရဲ့ကြားမှာတိဆောက်ထားတဲ့မန္တရာမြင့်ကြီးဘော်ကိုရောက်နေတာပဲဖြစ်ပါတယ်။ဒီဖုန်းကြောင်းရဲ့ဝင်ဝင်ခြင်းမှာကတော့ဒီလိုမျိုးတရားအဖြစ်ဖြစ်တယ်။ဒါအဖြစ်ယူကဒီမှာဒီလိုဖဲချိုးပေါ့နော်ဖဲချိုးရောင်စုံနေပေါ့နော်ဖဲချိုးရောင်စုံနေလည်းရှိပြီးတော့အာဆွတ်တောင်းကြရပေါ့နော်အာဒီမှာဆိုလို့ရှိရင်လည်းဖဲချိုးတွေအများကြီးပဲဒီလာတဲ့လာရောက်တဲ့သူတွေကဒီမှာဖဲချိုးတွေရှိပြီးတော့အာသူတွေရဲ့လိုရာဆွတ်တွေကိုတောင်းကြရပေါ့နော်ဖဲချိုးရှိလို့ရတဲ့ဒီတရားကြီးရလဲဆိုရင်အမြင့်ပဲပေါ့နော်အောက်မှာဆိုလို့ရှိရင်ဒီမှာရှုံမြောင်နေတယ်ပေါ့နော်အခုကိုသူရရဲ့ဒီနောက်မှာဆိုလို့ရှိရင်အဲတောင်တစ်ခုရှိတယ်ဒီဘက်မှာတောင်တစ်ခုရှိတယ်ပေါ့နော်အဲ့ဒီတောင်တစ်ခုကိုမှဒီမှန်တရားကြီးနဲ့ဆက်ထားပါပေါ့နော်အဲ့ဒီအောက်မှာမှဒီတတော်သစ်ပင်တွေကိုဒီမြင်တွေ့ရမှာပေါ့နော်တရားကြီးကလည်းအလုံးဝအရှိကြီးပဲအမြင့်ကြီးပဲပေါ့နော်အဲအဲ့ဒီတရားကြီးကိုသွားဖို့အတွက်ကိုသားနဲ့တူတောင်ပေါ်ကိုအရင်ဆုံးသွားတက်ကြပါမယ်ဒီတောင်ပေါ်ကိုတက်ပြီဆိုတာ ਨੇ အာဒီတတော်တွေပေါ့နော်တစ်ပင်တွေကိုခံစားရပါတော့ဝါပင်တွေအလုံးဝတဘာဝတရားတွေပေါ့နော်ဟိုဒီကိုလာကြတဲ့သူတွေလည်းအရင်များရပါတော့အာဒါတော့မှဒီမှာမိုးရွာလို့ပေါ့နော်ဒီမိုးရွာလေရွာဆိုလို့ရှိရင်တော့လာတဲ့သူတွေပို့ပြီးတော့မြင်ရပါတယ်โอเคတောင်တက်ကြမယ်လေကလေးကဖြတ်လာမယ်ပြန်ဆင်းရမှာขึ้นไปกัน3คน4คนที่แม่รออยู่เนี่ยนั่นแหละรีบแต่เดี๋ยวโมเนี่ยอะกูดีตามหมอตัดได้แลนด์ชาดิโลติปินนี่มาဆိုလို့ရှိရင်လဲဒီဖဲချိုးအယောင်ဆုံးပဲဗောနော်ဒီမှာရှိပြီးတော့သူတို့ဆူတောင်းကြတယ်အာဒီမှာဖဲချိုးလေးတွေအများကြီးပဲဗောနော်တောင်တက်လမ်းမှာပေါ့နော်ဒီလိုဝါးပင်လေးတွေနဲ့ဆိုတော့အရင်ပဲတာရရဲပေါ့နော်ဒါပေမဲ့ကိုကိုအခုတိလိုက်ရတာတက်လုံးလုံးဝမကောင်းဘောနော်လက်ချင်းကံမလုပ်တဲ့အတွက်တက်လုံးမကောင်းဘောနော်ဒီတောင်နည်းနည်းပဲတက်ရသေးတယ်လုံးဝဟောရဲကိုထိုးနေပေါ့နော်အဲ့ဒါကတော့ဒီကိုရဲ့ငယ်တုန်းမှတော့မှဒီလိုမျိုးဆိုရင်မလွယ်ဘောနော်အဲ့တော့လက်ချင်းကံကိုလှုပ်နိုင်ရင်လှုပ်ကြပါကျွန်တော်လိုမျိုးဒီတောင်လေးနည်းနည်းတောင်မတက်နိုင်ဘူးဆိုလို့ရှိရင်မကောင်းပါဘူးလေ့ကျင့်ရဲလောက်ကြပါဒီတောင်ပေါ်ကတချို့နေရာတွေကတော့တော်တော်လေးမက်ဆောက်တယ်ပေါ့နော်အခုဒီရှေ့မှာဆိုရင်တော်တော်လေးမက်ပါတယ ဒီနေရာကတော့တော်တော်လေးမက်ပါတယ်ဒီလိုမျိုးတွေဖြစ်နေပါတယ်အခုဒီနေရာလေးကိုရောက်ပြီဆိုလို့ရှိရင်တော့ဒီမှာskywall ဆိုပြီးတော့ဒီဘက်ကို skywall ပေါ့တော့မန္တရာပေါ့သွားမယ်ဆိုရင်တော့ဒီဘက်ကိုသွားမှာပေါ့နော်အာဒါကတော့ဒီအပေါ်မှာကျောင်းဆောင်ရှိရပေါ့နော်ဆရာကျောင်းဆောင်ကိုသွားမှာပဲသွားတဲ့လမ်းလေးဖြစ်ပါတယ်အာဆရာကျောင်းဆောင်ဒီတောင်ငုံပေါ်မှာရှိရပေါ့နော်လုံးဝအမြင့်ပေါ့နော်ရန်လဲမှတ်ပါတယ
ဒီအပေါ်မှာဆိုလို့ရှိရင်လည်းဒီခေါင်းလောင်းတွေပေါ့နော်ဒီလိုဖဲချိုးတွေနဲ့ရှိထားပါတယ်ခေါင်းလောင်းတွေပေါ့နော်ဒီဘက်မှာတော့ချောင်းဆောင်ရေးမဖြစ်ပါတယ်မန္တရာကိုသွားမယ်ဆိုတော့ကျွန်တော်တို့ဆောင်းတော့တက်ခဲ့တဲ့ဒီတောင်ကုန်းပေါ်မှာရှိတဲ့ကြောင်းဆောင်နေပြီးတော့ဒီဘက်မှာပြန်ဆင်းရမယ်ပေါ့နော်။အော်လေကားတွေကတော့ဒီမှာမြင်တွေ့ရတဲ့အတိုင်းပဲပေါ့နော်။လုံးဝမဆောက်ပါနဲ့။အာတော်တော်လေးတတိထားပြီးတော့ဆင်းရမယ်ပေါ့နော်။အရင်ကြောက်เสียကောင်းပါလေ။လက်မှတ်ကတော့ဒီကောင်တာလေးမှာဝယ်ရပါတယ်တယောက်ကို40ပေါ့နော်ဒါကတော့ဒီမှန်တရားကြီးပေါ့နော်မှန်တရားကြီးရဲ့ဒီဟိုဘက်မှာကတော့ဒီဖျားစေးဒီပေါ့နော်စေးဒီတစုရှိတာဖြစ်ပါတယ ဟိုအောက်မှာမြင်နေရတဲ့တံတားကတော့ဒီဆောင်းနာကျွန်တော်တို့လာခဲ့တဲ့ဒီဖဲချိုးတွေရှိထားတဲ့တံတားပါနော်အခုဒီကတော့ဒီမှန်တရားရှိတဲ့နေရာပါနော်မှန်တရားရဲ့အမြင်ကကျတော့ပါနော်226မီတာရှိတယ်ပါနော်ဒီအောက်မှာဆိုလို့ရှိရင်တစ်ပင်တစ်တော်တွေကိုမြင်နေရမှာပါနော်ဒီတောင်တစ်ခုရဲ့ချားမှာတိဆောက်ထားတာပါနော်လုံးဝကို view တွေကလည်းမိုက်တယ်ဒီတံတားရဲ့အပေါ်ကနေပြီးတော့ပါနော်ဒီပတ္တယာကမ်းခြေကိုလည်းလှမ်းပြီးတော့မြင်နေရတယ်ပတ္တယာကမ်းခြေမှာရှိတဲ့ဒီအထက်မြင့်အဆောက်အဦးတွေကိုလည်းလှမ်းပြီးတော့မြင်နေရတယ်ပါနော်အာမန္တရာဘောမှာတွားရတဲ့အတွေ့အကြုံကိုကြည့်ကြည့်လိုက်အောင်ကောင်းရန်ကားတော့အဲ့မွန်နာမီပါလားအဲ့ဟာမွန်နာမီအနိဘာလို့ဘာဟောထိုင်လို့ဘူးလဲထိုင်ရတော့ဆက်ပါလေအမြင့်ပဲနော်ကြောက်စရာကြီးပါနော်ဟိုပြေးပြေးလာတော့ဟုတ်อุ้ยเอามาเป็นนี่อเมี่ยมั้ยเนาะนั่นน่ะลุกซ่าดัดอ่ะဟုတ်ป่ะเปียละเลยกูรู้เนาะดีนานี่อ๋อดีนามาเว้ยเจออเวเว้ยโหเว้ยซาจินตองดีมิเตียร์บังกอกอัพเซตป่ะอ๋อยายมาตะไลยายใครว่าซ่าเนี่ยจุเลยจากโอเมဒီမှာမိုးရွာထားတော့ဗောနော်အောက်ကိုကြီးကြီးလင်းလင်းတော့တိတ်မမြင်ရဘူးဒီမှာမိုးရေတွေလည်းတင်နေဗောနော်ဒီတော်တော်လေးမြင်းနေဗောနော်အောက်မှာဆိုလို့ရှိရင်ဒီမှာပင်နေဗောနော်ဒါဆိုပင်တတော်ကြီးဗောနော်တတော်ကြီးဒီဘက်မှာဆိုရင်တောင်တစ်ခုဆိုတော့ကျွန်တော်တက်လာခဲ့တဲ့တောင်နေဗောနော်အာဒီဘက်မှာကကျွန်တော်နောက်ထပ်တောင်ကုန်းတစ်ခုဗောနော်ဒီဘက်မှာဆိုလို့ရှိရင်အာဖျားတစုရှိတယ်ဗောနော်အဲ့ဒီတောင်တစ်ခုပေါ်မှာဒီလိုမျိုး
ဒီမှန်တရားနဲ့ထိုးထားတာပေါ့နော်ဒီမှန်ဘောကမသွားရတဲ့သူတွေကတော့ဖေးရနေပြီးတော့ပေါ့နော်ဖေးလိုင်းလေးရနေပြီးတော့အလိုသွားကြပါလေဟိုတောင်ကုန်းပေါ်မှာကတော့ကျွန်တော်သွားခဲ့တဲ့ဒီကျောင်းဆောင်ကြီးပေါ့နော်အမြင့်မှာဒီဖျားအကြောင်းဝန်းမှာကဒီအများဆုံးတွေ့ရမှာကတော့ဒီတံတားတွေရဲ့ဒီလက်ကန်ရမ်းနေမှာပေါ့နော်ဒီဖဲကျိုးတွေအကြောင်းဆုံးအများကြီးကိုရှိထားတာကိုတွေ့ရမှာပေါ့နော်ဒီမှတံတားကြီးရှိတယ်ဘုန်းကြီးအကြောင်းဝန်းရဲ့နာမည်ကိုတော့ဒီဝက်ခေါ်တပဲလို့ခေါ်ပြီးတော့ထိုင်းနိုင်ငံရွှေဘူရီမြို့မှာတည်ရှိပါတယ်။ဒီကိုလာလေခြင်းတဲ့သူတွေတက်ပေါ့နော်ဒီမှန်တရားကြီးတည်ရှိတဲ့ဒီဝက်ခေါ်တပဲရဲ့တည်နေရာကိုdescription မှာကျွန်တော်ထည့်ပေးပါမယ်။သွားခြင်းလဲဆိုလို့ရှိရင် description ထဲမှာကြည့်ပြီးတော့သွားလို့ရပါတယ်။ဒီနေရာကကျတော့ပေါ့နော်ရွှေဘူရီဖြစ်တဲ့တော့ဘန်ကောက်ကနေသွားမယ်ဆိုလို့ရှိရင်တော့3နာရီခွဲလောက်သွားရပါတယ်။ကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်သွားပြီးတော့ Facebook မှာဆိုလို့ရှိရင်လည်း Follow လုပ်သွားပြီးပါဦး။တငယ်ချင်းတွေသိရအောင်လည်း Share များများလုပ်သွားပြီးဖို့အတွက်တောင်းဆိုပါရစေ။နောက်ထပ်ဗီဒီယိုလေးမှာပြန်တွေ့ပါမယ်။ကျွန်တော်တော့မောနေပါပြီ။